ဘာမှလုပ်လို့လဲမြောက်ပေါ့လွန်ပေါ့အရင်မှမရှုံးတာနောက်တစ်ထုတ်ပေါက်တော့လဲကားစီးရရပေါ့မိန်းမမဟုတ်တာဆက်တော့ဆက်တော့ပေါ့ဘူးပေါ့ပါဟိုင်ဟိုင်အသာပေးဦးလေကားပေါ့တော့ဖယောင်းခွန်မလေးလိုက်ရအောင်ပေါ့ကားတိုင်းကဲတီဗီရေကဲတတာစင်ကန်ဖုန်းမိကိုထုတ်ကြည့်ရမှာချက်ချင်းပေါက်တဲ့ခဲကျက်ကန်ဆမ်းမြေတွေထည့်ပြီးထားပါတယ်